အခုပြောတဲ့စကားဆိုလို့ရှိရင်နွေကဘယ်တော့မှမမေ့ဘူး။တခါလေးစောင့်ရမလားကို?မပြင်ပေးမယ်။မလိုပါဘူး။နွေကလာဝန်လေးရဲ့ဆရာမသည်။ဒါရီလို့ပို့မလို့ဘူး။ဒါရီကဒေါ်ကြည်လို့ရမှာ။တကယ်တော့ခွင့်လွှတ်ခြင်းဆိုတာနားလည်မှုတွေနဲ့ရှေ့ဆက်ရမယ်အကြောင်းရင်းပဲတမီ။တကယ်လို့တေချာညှိနှိုင်းခဲ့မယ်ဆိုရင်အခုလိုမလိုချင်တဲ့ရလက်တွေရလာမှာမဟုတ်ဘူးညှိနှိုင်းရအောင်နားလည်မှုတွေရှိခဲ့လို့လားကျိုးတချောင်းဆိုတာတင်းလို့ရင်ပြတ်ထွက်တာတဘာဝပဲတမီးရဲ့ပြက်ခံနေကျိုးတချောင်းပြတ်ထွက်မသွားလို့ဆက်ထုံးနေထုံးပြီးကြားခံတာလဲဆက်ထုံးနေနဲ့ပြည့်နေရဲ့ကျိုးဟာတော့မှချောင်းမိမှာမဟုတ်ဘူးသမီးသမီးရဲ့မာမီရတယ်ဆွတ်ဆွဲတဲ့နေရာမှာဆရာကြလုံအောင်ကြည့်ရယ်ဆွတ်ဆွဲရတယ်များလေရှင်းပြဖို့အခွင့်ရနဲလေပဲအဲ့ဒါကြောင့်ဒါနဲ့သမီးမာမီဘာမှကိုရှင်းပြဖို့မစူးစမ်းတော့တာတယောက်ကိုတယောက်အပြစ်တင်နေနေအမုန်းကြီးကဆက်ပွားနေရောမှာပဲဒီအခြေအနေကိုရက်တက်ပြစ်ချင်တဲ့သူကကာယကံရှင်နှစ်ယောက်မဟုတ်ဘဲနဲ့ဂျားထဲမှာရက်နေအလောင်းဝင်းကဖြစ်နေခဲ့တာတခါတလေပြန်စဉ်းစားမိလို့ရှင်အားလုံးနဲ့ဝေးရအောင်ပဲထွက်သွားပြစ်ချင်တယ်တမီးလေးရဲ့ဆရာမနင်မို့နင်မရှိတဲ့အချိန်တုန်းကအကိုတို့နဲ့အမတ်ပတင်ဆုံးဖြစ်ခဲ့လေနင်ကတမီးလေးကငါ့ကိုတွတ်တွေ့ချင်းပဲအယောင်ခင်တွေ့သွားတာအဲ့နဲ့ပဲအကိုကငါ့ကိုကလေးရဲ့ဆရာမဖြစ်ကိုညီပေးပါဆိုလို့ငါလက်ခံဖြစ်သွားတာ။ဟိုတမီးလေးကိုဆလာတင်ပေးတာငါဆိုတော့နင်ကမသိဘူးလား။ဆီယာမတယောက်ရပါတယ်ဆိုတာတော့သိပါတယ်။ဒါပေမဲ့နင်ဆိုတာငါမသိလိုက်။ပြီးတော့နင်လိုမျိုးအဖက်ဖက်ကပြေဆုံးပြီးထက်မြက်နေတဲ့မိန်းမတယောက်ကကလေးလေးဆီယာမတယောက်လှုပ်လိုက်မယ်လို့လုံးဝမထင်တာဘူး။အေးနင်မထင်သလိုငါလည်းတစ်ခါမှစိတ်မကူးမိခဲ့ဘူး။ငါတို့တွေကရေဆက်မကုန်သေးဘူးထင်ပါတယ်။ပြီးတော့နင့်ရဲ့သမီးလေးကလည်းငါ့ကိုအယံခင်တွေ့နေရလေ။အဲ့ဒါနဲ့ပဲနင်တို့ရဲ့အခက်ခဲကိုငါကူညီပေးမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာ။အနွယ်ဟာ?ဟုတ်ဆောတင်လိုက်လေဘာလို့ငါလဲ။တင်ရွေးတင်မပေါ်အနွယ်လာ။လာပေါင်းမေကိ။သမီးလေးကတကယ်ပြောင်းလဲသွားတာပဲ။ဆရာမဇေယျနွယ်ဆိုတာကိုဘာလို့ခင်ဝုန်းဝင်လေးလည်းမပြောခဲ့ရလဲကိုကခင်အံ့ဩသွားလို့ပါခင်ရဲ့ဒီကိစ္စအံ့ဩစရာလားဟမ်ကိုဘာလို့ခင်ကိုလှုပ်ဝတ်ထားရလဲခင်ကလာဝန်လေးရဲ့မိမိပါလာဝန်လေးနဲ့ပတ်သက်သမျှကိစ္စရဲ့အားလုံးခင်ရင်ဆုံးတည်တည်နဲ့မဟုတ်ဘူးလားပြေတော့တခြားလူမဟုတ်ဘူးဈေးရွှဲဖြစ်နေလို့အဟောဘုံနေနေတတခင်ရဲ့ထဲမှာထိတ်ခနဲဖြစ်သွားရဲဆိုတာကိုသိလားကိုမသားပါရခင်ခင်ကိုကိုတူရခင်မိတဲ့အတွက်လည်းကိုခင်ကိုတောင်းပန်ပါတယ်ဒါပေမဲ့လေသမီးလေးရာအခုဆိုလို့ရှိရင်ကိုလိုဖြစ်စေခြင်းနဲ့ပျော်ရွှင်တဲ့ကလေးတယောက်ဖြစ်နေပြီခင်ဗျသမီးလေးရဲ့ရည်ရွယ်ချက်ကိုလည်းအိမ်မှာကြားနေရပြီခင်သမီးလေးအတွက်ကိုပဲကိုတို့ကအဓိကထားပြီးတော့စဉ်းစားပေးရမှာလေခင်ဗျအဲ့ဒါလည်းအဲ့ဒါမို့ဒါပေမဲ့ချင်းစိတ်ထဲမှာအဲ့လိုကြီးစိတ်ထဲမှာလည်းလုံမနေနဲ့နော်ခင်ခင်ရအခုမှခီးရနေပြန်ရောက်တာအဲ့တော့စဉ်းစားရတယ်ဘာမှမတွေ့နဲ့နော်ခင်က
ူတာဖာနှစ်ယောက်တက်ကိုဘာလက်ဆောင်လေးပါတယ်ပြောသမီးလေးရနော်သူ့မမီလက်ဆောင်မျောနေတာဟိုပါတော့ပါပါတယ်ဒါပေမဲ့ကူက shopping trip မဟုတ်တော့ဟိုနာမတွေ့ရပဲဝင်လာခဲ့တာပါတယ်ဆိုရင်ဟိုရဟုတ်ပြီလားခင်ခင်တမင်းစားတော့မလားစားမယ်လीကိုရောစားပြီးပါ යි လားကိုကမစားသေးဘူးခင်ခင်ကိုစောင့်နေတာခင်နဲ့အတူတူစားမလို့မအဆိုရင်ကိုတို့တမင်းအတူတူစားကြမယ်နော်တော်ကြီးတော်ကြီးကျွန်တော်တို့တမင်းပြင်ပြပါဦးတော်စားကြမယ်နော်လာပါဆင်းရင်ဆက်မတွေ့တယ်နော်တော်ကြီးนวยบาลงเนี่ยแกผมก็คอนเซ็นน่ะฉิดตาดิลาวไม่เรียกอู้ไม่คอนเซ็นซะได้เลยสิกูลาวไม่เรียกอู้ไม่คอนเซ็นเนี่ยไม่แต่อู้อู้ลงบาซ้ามิรู้สิยินแจ็ดตัดเดคลิโอถ่ายจ้วยลงไม่อยากงั้นติบาเลยอโกอ่ะลาวไม่เนี่ยอู้ไม่เนี่ยไม่แต่อู้สุดบาลงเซ็นเนี่ยฉับไปตาอ๋อคลิเนี่ยเนาะดูสิจันตาอู้อู้ไม่คอนเซ็นหรือไปเปลี่ยนไล่ป่ะนี่บาดาดิอารมณ์อ่ะนินแจ็ดท่าล่ะတယ်လေ။နင်ကဘယ်တော့ဟင်းချက်တတ်သွားလဲ။အော်အမေကိုဟင်းချက်သင်ခိုင်းတာပေါ့။နော်ကောအစောရောက်နေရလား။ဟုတ်တယ်လာဝန်းလေးကလေဒီမှာအုံတို့ခေါက်ဆဲစားကျင်တယ်ဆိုလို့နွေလာချက်ပြီ။အော်အကိုစိတ်မပူနဲ့နော်။အကိုပြောတဲ့စကားဆိုလို့ရှိရင်နွေကဘယ်တော့မှမမေ့ဘူး။တခါလေးစားရအောင်လားကိုမပြင်ပေးမယ်။မလိုပါဘူး။နွေရလာဝန်လေးရဲ့ဆီယာမသည်ဒါရီလို့ပို့မလို့ဘူးဒါရီကဒေါ်ကြည်လို့ရမှာဒေါ်ကြည်ဒီမှာမနေ့ဆောက်လာပြင်ပေးပါဦးကိုနဲ့ပတ်သက်တဲ့အရာမှန်တယ်ဗျာကိုငါလုတ်ပေးရမယ့်အရာလာကိုလာကြမှာဒါရီကတော့မင်းကြောင့်ငါခွင့်ရမရှိလို့ဒါရီမရအောင်ပြင်ပြဗျာဒါဆိုစောင်းနော်လာဝန်လေးကိုတန်းလို့လိုက်မင်းကြီးတို့တချက်တော့ခောက်ပြီဟုတ်မှာမင်းကြီးရောက်ပါလို့မင်းကြီးဒါဘယ်လိုတွေလှုပ်ထားရလဲရှင်မမပြောတဲ့အတိုင်းမလှုပ်ထားတာပါမမဘာမမပြောတဲ့အတိုင်းလှုပ်ထားရလဲမနေ့ကငါနင့်ကိုတေးချပြောထားတယ်လေတေးချပြက်စစ်ပါလို့ဟုတ်စစ်ပါတယ်မမဒါပေမဲ့အမောင်းမတွေ့ဘာအမောင်းမမတွေ့ဘူးဟုတ်လားဆာလုံးပေါင်းနေမှားနေတယ်လေကုမ္ပဏီ profile ရေးတာဆာလုံးပေါင်းနေမှားနေတယ်ဘယ်လောက်ရှက်ဖို့ကောင်းလဲဟုတ်မမနောက်မဖြစ်စေရပါဘူးပြောလိုက်နောက်မဖြစ်စေရပါဘူးနောက်မဖြစ်စေရပါဘူးနဲ့ခဏခဏမှားနေတာရော့တေးချသွားပြန်လုပ်ခဲ့